အားလုံးမင်္ဂလာပါပေါ့နော်ကျွန်တော်ကတော့ RCB ထိုင်းရဲ့လူငယ်တယောက်ပေါ့နော် RCB ကပေးတဲ့ diamond တွေပတ်စံနေဆိုတော့လည်းကျွန်တော်တခါမှတော့မရဘူးပါဘူးဒါပေမဲ့ကျွန်တော်ဆော့နေတဲ့ခိန်းကဒီလိုပေးရဆိုတော့ရဘူးချင်တာတော့အမှန်ပါပဲတကယ်လို့ဗလာလာလို့အပန်းမကြည့်ဘူးဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုအကုန်လုံးသွားစီရှင်နေပေါ့နော်ဒါတကယ်လို့ဒီထဲမှာကြည့်ရှုနေတဲ့လူတွေမှာပေါ့နော် RCB ထိုင်းရဲ့ဒီရှိခဲ့တယ်ဆိုလို့ရှိရင်လည်းcomment မှာမှန်းသွားပြီးလို့ရပါတယ်အပြန်အလှန်ကူညီခြင်းတဲ့သဘောမျိုးပေါ့နော်ဗလာတော့မှမကူညီဘူးဆိုရင်ကျွန်တော်တို့စူးစမ်းဘယ်တော့ပဲစူးစမ်းပေါ့နော်ဖြစ်လာမှာမဟုတ်ပါဘူးအားကြောင့်တဦးကစေတနာတဦးကမေတ္တာအဲ့လိုမျိုးပေါ့နော်တရားနဲ့တရားကူညီပြီးကူညီကြပါပေါ့နော်အဲ့လိုအားလုံးကျေးဇူးတင်ပါတယ်အားပါ